မင်္ဂလာပါရှင်တရုတ်မြန်မာနယ်စပ်ကတပ်ဖွဲ့မှာစစ်ကောင်စီတပ်ကကိုကန်တပ်စခန်းတွေကိုလေယာဉ်တွေတုံးပြီးတိုက်ခိုက်နေပါတယ်အမျိုးရင်းညွန့်ရဲ့အစိုးရအန်ယူဂျီဝန်ကြီးတူဦးရဲ့မြစ်ကြီးနားမှာရှိတဲ့နေအိမ်ကိုစစ်ကောင်စီကချိန်ပိတ်တန်းယူလိုက်ပါတယ်ကရင်ငင်းချင်းရဲ့မြို့တမှာစစ်ကောင်စီတပ်ဖွဲ့တွေနဲ့ကရင်ပူးပေါင်းတပ်ဖွဲ့တွေတိုက်ပွဲဖြစ်ပွားပြီးထိုင်းနယ
စစ်ကောင်စီတပ်နဲ့မြန်မာအမျိုးရတဒီမိုကရက်တစ်မဟာမိတ်တပ်မတော် December 16th, ဒီဇင်ဘာလ19ရက်နေ့မှာလာရှိုးမြို့နယ်ထဲနှစ်ဖက်ကြားတိုက်ပွဲကညင်းနေပြီမဲ့လေစစ်ချရတဲ့အနေထားမျိုးမရှိသေးတဲ့အတွက်အတင့်အနေထားမျိုးနေနေရတယ်လို့လာရှိုးနဲ့ဒီဘောကြားရှိနှုတ်ကုတ်ကြီးရွာကဒေတာခံတွေကပြောပါတယ်။တိုက်ပွဲအတွင်းစစ်တပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အတွက်လာရှိုးဒီဘောအထက်သူခိတ်အနီးမဟန်ကြီးရွာကစာတင်ကြောင်းထိခိုက်ပျက်စီးမှုအနည်းငယ်ရှိခဲ့တယ်
ကျွန်တော်တို့ရဲ့စစ်ကောင်စီတပ်ရဲ့လက်နက်ကြီးစခန်းကတန်လွင်မြေအနောက်ဖက်ရှိမြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်အမန်ဒီအေးရဲ့တပ်စခန်းကိုလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့အမန်ဒီအေးကပြောပါတယ်စစ်ကောင်စီကမွန်ဂိုခရိုင်ရှိကြီးကြပ်တောင်တန်းကိုလက်နက်ကြီးကြီးအကျဉ်း90ကျော်လမ်းရှင်းတောင်တန်းကိုလည်းလက်နက်ကြီးကြီးအကျဉ်း20ကျော်ခန့်ပစ်ခတ်ခ
ဒုက္ခရဲ့မြစ်ကြီးနားမြို့ကနေအင်ကိုစစ်ကောင်စီကချိတ်ပိတ်လိုက်တဲ့အပြင်ဖမ်းအကောင့်ကိုပါပိတ်လိုက်ပါတယ်။ ဒီစမလာစချောင်းရဲ့နေမနက်ပိုင်းမှာရဲတပ်ဝင်တွေကကချင်ပြည်နယ်မြစ်ကြီးနားမြို့စီတာပူရက်ကွက်စမဟောက်ကချင်ရိုးရာစားတောက်ဆိုင်နားမှာရှိတဲ့ဝင်ကြီးဒေါက်တာတူးခေါင်ရဲ့နေအိမ်ကိုချိတ်ပိတ်လိုက်ခြင်းဖြစ်တယ်လို့ရက်ကွက်နေပြည်သူတွေကပြောပါတယ်။အခုချိတ်ပိတ်လိုက်တဲ့စီတာပူကနေအိမ်ဟာကျူပလီနာမည်နဲ့ကော်ဖီဆိုင်ဖွင့်ထားတာဖြစ်ပါတယ်။ဒေါက်တာတူးခေါင်က သူရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားထားပါတယ်။စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ကချင်ပြည်နယ်မိုးကောင်းမြို့နယ်နမ္မတီမြို့ကနှစ်ထောင်နှစ်ဆယ်ရေးကောက်ပွဲမှာအနိုင်ရရှိခဲ့တဲ့ NLD ပါတီပီတူလွတ်တော်ကိုယ်စားလှယ်ဦးဝင်းနိုင်ရဲ့နေအိမ်နှလုံးကိုလည်းဒီဇင်ဘာလ14ရက်နေ့ကချိတ်ပိတ်လိုက်တယ်လို့မြို့ခံတွေရဲ့ပြောပြချက်အရသိရပါတယ်။ ရခိုင်ပြည်နယ်မြေပုံမြို့နယ်မှာနေရက်ပြန်စစ်ပေးရှောင်တွေနေထိုင်တဲ့ရောချောင်းရွာသားယာကျေးရွာကိုစံတယူခွင့်စစ်တပ်ကပိတ်ပင်ထားပါတယ်။အဲဒီရောချောင်းရွာသားယာကျေးရွာအနီးကရောချောင်းတရားထိပ်မှာလုံချွင်ရင်ယူထားတဲ့စစ်တပ်ကဒီဇင်ဘာလ9ရက်နေ့ကနေစတင်ပြီးတားဆီးပိတ်ပင်ထားတယ်လို့ပြောပါတယ်။အခုလိုစံတယူနေတာကိုပိတ်ပင်တာကတော့ရခိုင်တပ်တော်အေအေကိုစံထောက်ပံ့နေတယ်လို့တံတရားဝင်နေတဲ့အတွက်တား
ဒီလိုရောချောင်းကြီးရွာသားတွေစံတရုပ်ခွင့်မရတဲ့အတွက်စာရေးတောက်ရေးအခက်အခဲရှိနေတယ်လို့ကြီးရွာသားတွေကဆိုပါတယ်။အဲဒီကိစ္စနဲ့ပတ်သက်လို့မြေပုံမြို့နယ်အုတ်ချုပ်ရီမှုဥစိန်လာမောင်ကသူ့အနေနဲ့ရဲကိုမေးကြည့်နေကြောင်းနဲ့ရဲတွေကလည်းသူတို့စုံစမ်းမယ်လို့ပြောဆိုပါတယ်။ အင်ချင်းငါးရာကျော်ရှိတဲ့ရောချောင်းရွာတာယာကြီးရွာသားတွေဟာပြီးခဲ့တဲ့2018ခုနှစ်ဒီဇင်ဘာလလောက်ကရခိုင်တပ်တော်အေအေနဲ့မြန်မာစစ်တပ်တို့အကြားတိုက်ပွဲတွေကြောင့်ရွာလုံးကျွတ်နီးပါးနေရွှန့်ခွာပြီးမြေပုံပေါက်တော်မြို့စစ်ပေးဆောင်စခန်းနဲ့နီးစပ်ရာဆွေမျိုးတွေစီကိုထွက်ပြီးတင်းရှောင်ခဲ့ကြရပါတယ်။ အဲ့ဒီနောက်2019ခုနှစ်မေလအတွင်းကစပြီးကြေးရွာသားတထောင်လောက်ဟာစစ်ပွဲရပ်တန့်သွားတဲ့အတွက်မိမိတို့ရဲ့ရပ်ရွာတွေကိုပြန်လာပြီးပြန်လည်အခြေချနေထိုင်ကြရမှာအခုလိုစံတရုပ်ခွင့်ပိတ်ပင်ခံနေရတယ်လို့ပြောပါရယ်။ဒီသတင်းကိုနှရင်ကြတာတတင်းဌာနကပေးပို့ထားတာဖြစ်ပါရယ်။
ရှမ်းပြည်နယ်တောင်ပိုင်းဟိုပုံမြို့မှာကိုဗစ်-19ရောဂါကူးစက်တဲ့ចောင်းသူចောင်းသားတွေရှိနေပေမဲ့အခုချိန်ထိចောင်းတွေမပိတ်သေးဘူးလို့ဒေတာခန့်တွေကပြောပါတယ်။ဟိုပုံဒေတာခန့်တယောက်ရဲ့ပြောပြချက်အရအထက်ကတည်းကခိုးဝင်-19ကူးစက်တူတုံးရောက်အထက်ကနေမှာတယောက်ရှိနေပေမဲ့ចောင်းတွေကတော့အရင်ပုံမှန်အတိုင်းပြန်ဖွင့်နေကြောင်းကလေးတွေအတွက်စိုးရိမ်နေရတယ်လို့ပြောပါတယ်။ အခုလိုចောင်းသူចောင်းသားတွေမှာယောဂဘုကူးဆက်လာတာကြောင့်ယောဂကူးဆက်မှုနှုန်းမြင့်တက်လာပြီးလော့ဒေါင်းချတာတွေရှိလာမှာကိုဒေတာခန့်တွေကစိုးရိမ်နေကြပါတယ်။လော့ဒေါင်းတွေချရင်စားဝတ်နေရေးခက်ခဲစေအောင်တောင်မကတွားရေးလာရေးတွေလည်းခက်ခဲစေတာကြောင့်ပြည်သူတွေကစိုးရိမ်ပူပန်နေကြတာဖြစ်ပါတယ်။ ဟိုပုံမြို့မှာအခုလိုခိုးဘေကူးဆက်တဲ့ចောင်းသူចောင်းသားတွေရှိနေပေမဲ့လည်းចောင်းတွေမပိတ်တဲ့အပြင်ဒီဇင်ဘာလ17ရက်နေ့ထိចောင်းသူចောင်းသားတွေကိုလက်ခံခဲ့တယ်လို့သိရပါတယ်။ ကင်းနီပီကစပေးရှောင်စခန်းတွေမှာပီတူတွေရိတ်ခါဝယ်ယူဖို့အခက်အခဲကြုံနေကြရပါတယ်။စပေးရှောင်စခန်းတွေမှာအစားအသောက်အတွက်ရိတ်ခါဝယ်ယူဖို့အခက်အခဲတွေကြုံနေကြရပါတယ်။လိုအပ်နေတဲ့ဟင်းတွေကိုဝယ်ယူဖို့ခက်ခဲသလိုဝင်ဝင်ရဖို့အလုပ်အကိုင်းမရှိကြပါဘူး။တစ်ဖက်မှာလည်းကုန်စည်နှုန်းတွေအရင်ကထက်ပုံမှန်မြင့်တက်နေတာကြောင့်ဝယ်ယူဖို့အခက်အခဲကြုံနေရတယ်လို့ဒီမိုးဆိုအနောက်ဘက်ခြမ်း
sang yo di kasa ko we ya le tam lo sc di sang ni khlia harada le che u le ma la le cha bi nan thwe ma lo oh hu we phu piu yo phu so le khe le na zi le te ni le khu nan tam lo chalo la te khe khe chi ni le ဒီမိုးဆိုအနောက်ဘက်ခြမ်းစစ်ဘေးရှောင်စခန်းတွေမှာအလူရှင်တွေတပတ်တစ်ကြိမ်လာရောက်လူဒန်းပေမဲ့စံကူတာအဓိကထားလူတဲ့အတွက်စံလုံးလောက်မှုရှိပေမဲ့ဟင်းတွေအတွက်လိုအပ်ချက်တွေရှိနေတာဖြစ်တယ်လို့ပြောပါတယ်။အေးဒီမှာစခန်းထဲမှာနေတဲ့လက်ရှိစခန်းထဲမှာရှိတဲ့လူတွေဒုက္ခတော်ကြုံတွေ့နေရတယ်။နောက်ဟိုစာနာရခအလူရှင်တွေတော့လာတယ်အလူရှင်တွေလာတယ်ဒါပေမဲ့အလူရှင်လာတယ်တော့လည်းဒီမိသားစုနေရမိသားစုရဲ့လောက်ပြီးဖူလုံဘောနော်။ဒါများတဲ့မိသားစုဥကကျွန်တော်မျိုးဆိုမိသားစု9ယောက်8ယောက်ရှိတယ်အဲ့လို case နေမျိုးဆိုလုံးဝခက်ခဲတာတုံ့ပြန်ကြုံတွေ့နေရတယ်။ကရင်နီပြည်နယ်မှာဒေသခံကာကွယ်ရေးတပ်တွေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်နေတာရှစ်လနီးပါးရှိနေပါပြီ။တိုက်ပွဲတွေကြောင့်ကရင်နီပီတူပီတာတသိန်းခွဲဝင်းကျင်စစ်ပေးရှောင်နေကြရပါတယ်။အဲ့ထဲမှာဒီမိုဆိုမြို့နယ်က6000 8000 ကျော်စစ်ပေးရှောင်နေရတယ်လို့ကရင်နီလူမှုကွန်ရက် KCSN ရဲ့ထုတ်ပြန်ချက်အရသိရပါတယ်။ကရင်နီတပီလုံးမှာတော့လူပေါင်းတသိန်းခွဲလောက်စစ်ရှောင်နေကြရတယ်လို့ဒုက္ခတွေကူညီရေးအဖွဲ့အစည်းတွေကပြောပါတယ်။ဒီသတင်းကိုကနယဝတီတိုင်းသတင်းဌာနကဖေးပို့ထားတာဖြစ်ပါတယ်။ကင်းပင်နယ်မြဝတီမြို့နာက၄ကီကောမြွတ်တဲ့နေဖြစ်ပွားနေတဲ့တိုက်ပွဲတွေဟာစစ်ကောင်စီဘက်ကကျူးကျော်ဝင်ရောက်လာတဲ့အတွက်ဖြစ်ပွားရခြင်းဖြစ်တယ်လို့ KNU ကပြောပါတယ်။စစ်ကောင်စီတပ်နဲ့ကရင်ပူးပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲကဒီဇင်ဘာလ15ရက်နေ့ညနေကနေဒီဇင်ဘာလ18ရက်နေ့ထိဖြစ်ပွားနေတာပါ။ဒါကကျူးကျော်လာလို့ဒီလိုဖြစ်တာပဲ။အဲ့တော့သူကသူနေဘာဖြစ်မလဲဗျ။ကျွန်တော်တို့ကဒီလိုတောက်လျှောက်ဖို့အတူတူရပ်တည်နေဆိုတာကိုယ်ကကုကကာကွယ်ပိုင်ခွင့်ဆိုတာအပြည့်အဝရှိထားပြီလားကျွန်တော်တို့ယုံကြည်တယ်ကျွန်တော်တတ်တယ်လေ तू ကိုကကုကကာကွယ်ပိုင်ခွင့်ဆိုတာ तू အပြည့်အဝလုတ်သွားမှာပဲလေ။နော်လူလူကလည်းဘာမှအဆင်မပြေရှိကြမလို့ဒီချိန်ဒီကာလမှာတော့ကျုံကဆောင်းမဲဟာကိုကတော့တော်လိုင်းသမားပြီပြီကျွန်တော်လူလူတွေလည်းအကုန်လုံးတော်လိုင်းကြတဲ့အချိန်မှာတော့ဒါတက်ညင်းလင်းရင်လုတ်ဖို့ပဲရှိတော့တယ်။တိုက်ပွဲအတွင်းစစ်ကောင်စီတပ်ဖက်ကလက်နက်ကြီးရန်တမ်းပစ်ခတ်ခဲ့ပြီးတိုက်ပွဲကပြင်းထန်လာတဲ့အတွက်လေးကီကောမြို့တကဒေသခံဗီတူတွေအားလုံးစစ်ပေးလို့ရကိုထွက်ပြေးကုန်ကြပြီဖြစ်ပါတယ်။စုစုပေါင်းဒုက္ခတဲ့4000လောက်ဟာအနည်းအနားကကြေးရွာတွေနဲ့ထိုင်းနိုင်ငံဖက်ချံကိုထွက်ပြေးနေကြရတယ်လို့ဒေသခံတယောက်ကပြောပါတယ်။မရှိတော့အခုမနေ့ပိုင်းကတည်းကအကုန်လုံးပြေးနေပြီနော်။ဘလူးဘက်ကလည်းပြေးနေတယ်ဒီဆိုထိုင်းဖက်ချံကူမဲ့လူလဲရှိတယ်လို့ကျွန်တော်ယူဆတယ်။ဘာတော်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 များများပြေးနေပြီ။ကျွန်တော်ကရှောင်နေပြီ။လက်ရှိမှာထွက်ပြေးတိမ်းရှောင်နေသူတွေရဲ့စာဝန်နေရေးကိုကရင်အမျိုးသားအစည်းအရုံး KNU ကရင်အရက်ဖက်အဖွဲ့အစည်းတွေနဲ့ထိုင်းနိုင်ငံဖက်ချံကလူမှုအဖွဲ့အစည်းတွေကကူညီလှုပ်ဆောင်ပေးနေတယ်လို့လေးကီကောမြို့ခံတွေကပြောပါတယ်။ဒါလူသားချင်းစာနာထောက်ထားမှုအနေနဲ့တော့ကျွန်တော်တို့ကိုယ်ကလေးကလည်းကျွန်တော်တို့ဒီသဘောထားရှိတယ်။နောက်ပြီးတော့လည်းလှုပ်နေတယ်ဆိုတော့
ဒီရတီတဲ့အတိုင်းကျွန်တော်တို့ဟိုရတီတွေပဲအဲ့ဒါအောင်လို့ဖြစ်နေတဲ့ညနေလမ်းနဲ့ကျွန်တော်ရှာကြံပြီးတော့လောက်ဆောင်နေပါတယ်เนาะတိုက်ပွဲအတွင်းစစ်ကောင်စီဘက်ကကြာဆုံးသူ16ရောက်ခန့်ရှိပြီးဖမ်းဆီးခံထားရသူ10ရောက်ထက်မနည်းရှိနေတယ်လို့သိရပါတယ်လေကီကောတိုက်ပွဲမှာကရင်အမျိုးသားလူမျိုးရေးတပ်မတော်ခရယာနေရီနဲ့အတူပြည်သူ့ကာကွယ်ရေးတပ် PDF တွေလည်းပါဝင်တိုက်ခိုက်နေတယ်လို့သိရပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ14ရက်နေ့မှာစစ်ကောင်စီတပ်ဖွဲ့ကလေးကီကော်မြို့တထဲကိုဝင်ရောက်စစ်ဆင်မှုတွေလှုပ်ဆောင်ခဲ့ပြီးလွတ်တော်ကိုယ်စားလှယ်တအူးအပါဝင်လူဦးရေ17ရောက်အထက်ကိုဖမ်းဆီးခေါ်ဆောင်သွားပါတယ်။ဒီဖမ်းဆီးခေါ်ဆောင်သွားပြီးတဲ့နောက်ဒီဇင်ဘာလ15ရက်နေ့မှာစစ်ကောင်စီတပ်ကလေးကီကော်မြို့တထဲကိုပြည်သူ့ကာကွယ်
အစစင်းကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စစင်းကိုရန်နာခွင့်ပြုပါရှင်